ျွန်တော်ဒီလိုလူဆုံးမယ်တော့မတင်ဘူးများကျွန်တော် Heaven Rock 77 Rock ကျွန်တော်ဒီကနေ Congratulation ပါ Okay ကျွန်တော်မြန်မာပြည်လာတဲ့မြန်မာတယောက်အနေနဲ့ကျွန်တော်မြန်မာသမိုင်းဆိုတဲ့ချင်းလေးနဲ့အက်ခတ်မယ်ကဘာတစ်ခုထွင်ခဲ့သူတမန်ကြီးအစီအစဉ်ခဲ့သူအသက်ဦးဆံမောင်နဲ့သူဟာမြမလို့ခေါ်ခဲ့တဲ့နေနမရဲ့ကပြီးထက်ချောက်စားတွေရာသဝင်ထက်ကငြိမ်းချမ်းမှုနဲ့လင်းလက်သောဘာသာတစ်ခုရဲ့သူရဲ့ကောင်းလို့ထင်ရှားခဲ့ရမြမLet me be your guide, no matter what I go through. I'll always be your shelter. I can't imagine without you. Just a broken heart, you are the only one I need to be.ရသဝင်ထက်ကငြိမ်းချမ်းမှုနဲ့လင်းလက်သောဘာသာတစ်ခုရဲ့သူရဲ့ကောင်းလို့ထင်ရှားခဲ့ရမြမတို့တွေ့နေခြင်းတဲ့သမိုင်းများကဘာမှထင်ရှားတဲ့မြမအန္တရာယ်တွေလည်းမကောက်ပါကြံတွေတွေလည်းမဘူးပါဟေးရောက်ကြပါသားတဲ့တို့မြမကဘာမှထင်ရှားတဲ့မြမAnd the day we never shall be, yes, we never move our head. Don't we need it at the mind, yeah.မြမလို့ခေါ်ခဲ့တဲ့နေနေမရဲ့ကပြီးချက်ချက်သားတွေရာသဝင်ထက်ကငြိမ်းချမ်းမှုနဲ့လင်းလက်သောဘာသာတစ်ခုရဲ့သူရဲ့ကောင်းလို့ထင်ရှားခဲ့ရမြမတို့တွေ့နေခြင်းတဲ့သမိုင်းများကဘာမှထင်ရှားတဲ့မြမအန္တရာယ်တွေလည်းမတောက်ပါကြံပွဲတွေလည်းမမှုပါရဲ့ဘာသာတဲ့သူမြမကဘာမှထင်ရှားတဲ့မြမအန္တရာယ်တွေလည်းမကြောက်ပါရံခွေတွေလည်းမဟုတ်အားရဲ့ကျုံသွေးနေခြင်းတဲ့သမိုင်းများကဘာမှထင်ရှားတဲ့မြမအန္တရာယ်တွေလည်းမကြောက်ပါရံခွေတွေလည်းမဟုတ်အားရဲ့ရှောက်ကြပါသားတဲ့သူမြမဘာမှထင်ရှားတဲ့မြမအန္တရာယ်တွေလည်းမကြောက်ပါကြံဆွဲတွေလည်းမဘူးလားဧတို့တွေ့နေရှိတဲ့သမိုင်းများ Thank you Get the ball!